2010ကစတင်ပြီး9နှစ်ကြာစုဆောင်ခဲ့တဲ့ Coffee Mate အိတ်ခွန်ပေါင်း300ကျော်နဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစွန့်ပစ်ပစ္စည်းတွေအများဆုံးကိုထိန်းသိမ်းနိုင်တဲ့ပြောက်ွက်တွေကိုပြသခြင်းနဲ့ဆိုတဲ့ Recycle အပကြီးပြောက်ွက်ကို February 29ရက်နေ့ကတင်အဂလရီမှာပြသခဲ့ပါတယ်။ Coffee Mate အိတ်ခွန်ပေါင်း300ကျော်နဲ့ဖန်တီးထားတဲ့ပကြီးကား18ကားလက်ကင်အိတ်တွေဓာတ်ပုံပေါင်းတွေပြည့်ရှုထည့်တဲ့ဘူးတွေနက်ဆွဲနဲ့ဟန်းချိန်တွေခန်းစည်းလိုက်ကတွေကို2ရက်ကြာပြသနေပြီးစွန့်ပစ်ပစ္စည်းတွေကိုအိမ်သုံးပစ္စည်းတွေဖြစ်ပြောင်းလဲဖန်တီးရက Coffee Mate ခွန်တွေဟာနှစ်ကာလကြာတဲ့အထိပြည့်စည်သွားတာမရှိလို့ဒီလိုဖန်တီးပြီးပြန်လဲအသုံးပြုလို့ရတယ်ဆိုတာပြချင်တယ်လို့ဆိုလာသူကဒီဇိုင်နာဒေါ်ရင်ရင်ထွန်းမှာဒီဇိုင်းကတော့လုံးပြတဲ့ဟာကတော့အာဒီတို့ဒီဆက်ချုပ်တင်နာလို့ပကြီးပြဲတင်နာလို့ရတာမဆိုင်ဘူးပေါ့အာဒီကဒီဇိုင်းဆက်ကအာဒီတို့ဒီလက်မှုလုပ်ငန်းတွေဟာနေရီကအမှားများလာတဲ့အခါကျတော့ဘူးငင်းအသုံးပြုလုံးလုံးရတယ်လုံးရတဲ့အခါကျညအေးပြက်အေးပြက်တဲ့အခါကျတော့ကြာကြာလုံးလုံးနိုင်အောင်လို့လမ်းအောင်လို့အာဒီတို့ကဒီကော်ပီတွေတောက်တယ်ဒီအခါမှာအများများရလာတဲ့အခါကျရင်ဒီကအဲ့လိုမျိုးမျိုးစည်းတဲ့မျိုးတွေရီးရှို့တော့ရေထဲပြတယ်။အဲနောက်ပိုင်းကလည်းအပင်ဆိုင်ချုံမျိုးမျိုးစည်းတွေပြန်တွေ့တယ်။ဒီနေရာတွေကမျိုးစည်းမျိုးလောမဖြစ်ဘူး။ဒါတွေကပြန်ပေါ်။အားအားနဲ့စစ်တော့ရေရှိစဉ်းစားလာလိုက်တဲ့အခါကျဒီပုံစံများလာတဲ့အခါကျအဲအလီယာအိုင်ဒီယာတစ်ခုရတာပေါ့နော်။အဲလက်မှုဟုတ်ပုံပစ္စည်းဖြစ်အိုင်ဒီယာတော့ငါဒီဇိုင်းမျိုးမျိုးထုတ်လိုက်တော့လေ။ရေထဲပြရင်ရေရေတော်ဝါတွေပြစင်းတယ်။ရီးရှို့ရင်ဒီလေထုညဉ့်ညမ်းလေးတွေတော့ခါရမှာပေါ့နော်။ရေကြီးတဲ့မြောက်ပြောင်းလို့ဆိုတော့ရေကြီးနေလာတဲ့ပြတ်တော့တယ်။အဲဖက်ဖက်ကနေဓာတ်တွေကိုအဒီကစဉ်းစားရင်းနဲ့ပဲဒီလက်မှုလုပ်ငန်းလေးတွေကဒီလုပ်ဖြစ်လာတယ်။လက်မှုပစ္စည်းတွေကိုအားပေးကြသူတိုင်းဒီပွဲမှာပြတ်တာထားတာကိုအံ့ဩမြင်တတ်ကြတာတွေ့လို့အယံကိုဝမ်းသာပြီးအခုလိုစွန့်ပစ်ပစ္စည်းတွေနဲ့ပြန်လဲဖန်တီးမှုဖိတ်ခေါ်တဲ့နေရာတိုင်းသင်တန်းအခမဲ့လိုက်ပေးမယ်လို့ဆိုပါတယ်။အခုလိုစွန့်ပစ်ပစ္စည်းတွေကိုပြန်လဲအသုံးပြုဖို့လုပ်ရတဲ့အကြောင်းရင်းကတော့တဘာဝပတ်ဝန်းကျင်ပျက်စီးမှုထိခိုက်မှုနေပါပြီ။ပတ်ဝန်းကျင်ထိန်းသိမ်းရေးကိုဘယ်လိုလုပ်ရမလဲဆိုတာသူတင်ပေးခဲ့တဲ့နေရာတိုင်းမှာပို့ပြီးတည်သွားတာမှုကျေနပ်တယ်လို့လည်းဆိုပါတယ်။ဒီရီစိုက်ကယ်လုပ်ရတဲ့အကြောင်းကတော့ဘာသာပတ်ဝန်းကျင်နဲ့ပျက်စီးမှုလဲပါမယ်ပေါ့နော်။အရင်ဆုံးလို့ရှိရင်ဒီအိတ်ခေါင်းပေါင်း1,000ကျော်ပေါ့နော်။စုစားမှုဒီလက်မှုပစ္စည်းတွေကျောင်းလိုက်ပြီးအမှုပြန်ကြပြောက်ကလေးတွေထုတ်လိုက်တဲ့အခါကျတော့ဘာသာပတ်ဝန်းကျင်ပျက်စီးမှုဟာခရီးရောက်ကိုလဲပါသွားတာတည်း။ဒီမဲ့တိုင်းမျိုးတိုင်းမှာဒီအိတ်ခေါင်းတွေအလူရလိုက်ဆိုကြဖြစ်။အရင်ကနေပေးတဲ့မျိုးလည်းပါလား။အဲဒီမှာဒီလိုလက်ထိုင်တိုင်းခြာလေးတွေရကြလို့ပေါ့နော်။ဒါအရင်လေးလောက်ကြတော့လောက်လာကြတယ်။လောက်လာတဲ့အခါကျတော့အိတ်ခုံကြီးကိုလူရကောက်လာကြ။ဟောက်လာကြပြီဆိုတဲ့အခါကျတော့အတိအလေးနဲ့ပြောချင်တာကတော့အလီကြီးကအိတ်ခုံပေါင်း1,000ကျော်ထုတ်ကြတာလေ။ဒါကတော့ဝန်ကြီးကိုပြည့်စုံတဲ့ဒီပလတ်စတစ်တွေပေါ့နော်။ဒီလိုတွေကိုထိန်းသိမ်းလိုက်ရင်လည်းအလီကလည်းဘာကြီးပြည့်စုံမှုကိုတော့တမေရခါဟေးခါသေးဒီလိုနဲ့ဆိုရင်းအလီကိုအလီပေါ့နော်။ပုံလဲရည်ပေါ့နော်။ဘာလဲဝန်တာပြီးဖြစ်နေလို့ပေါ့။